ဟုတ်ကဲ့ပါဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမှာကတော့ market data တွေဖြစ်ပါတယ်ပထမဆုံးအနေနဲ့မြန်မာနိုင်ငံတော်ဘူဘန်ကနေနောက်ဆုံးရရှိထားတဲ့အညွန့်နိုင်ငံကြားငွေလဲလဲနှုန်းထားတွေဒါတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားပါမယ်ဒီမှာကအမေရိကန်ဒေါ်လာဒေါ်လာတော့မြန်မာငွေ1360ဖြစ်ပါတယ်ယူရိုငွေ1ယူရိုတော့မြန်မာငွေ1440ဒသမ3ကျပ်ဖြစ်ပါတယ်စင်ကာပူဒေါ်လာဒေါ်လာတော့952ဒသမ24ကျပ်ပါစတာလင်ပေါင်းတစ်ပေါင်တော့1694ဒသမ6ကျပ်ပါတရုတ်ယွမ်ငွေတွင်အောင်တော့169ဒသမ9ကျပ်ပါမလေးရှားရင်းကစ်တရင်းကစ်ကိုတော့မြန်မာငွေ305ကျပ်ပါထိုင်းဘတ်တစ်ပတ်ကိုတော့38ဒသမ813ကျပ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့လဲရွှေဈေးနှုန်းတွေကိုတင်ဆက်ပေးပါမယ်ရှင်ရွှေဈေးကတော့အခွင့်ဈေးအနေနဲ့8,900ကျပ်ဖြစ်ပြီးအပိတ်ဈေးကလည်း8,900ကျပ်ပဲဖြစ်ပါတယ်ဆက်လက်ပြီးတော့လဲ73စီဈေးနှုန်းတွေကိုတင်ဆက်သွားပါမယ်ရှင်ဒီဇယ်ကတော့တလီတာကို920ကျပ်ပရီမီယံဒီဇယ်တလီတာကို940ကျပ်အောက်တိန်92ရွန်တလီတာကို930ကျပ်နဲ့အောက်တိန်95ရွန်တလီတာကတော့980ကျပ်ပဲဖြစ်ပါတယ်ရှင်ဒီမှာဆိုရင်စွမ်းအင်ဇင်းတို့နေပေါ့နော်တက်စီဒီဇယ်ဇင်းတို့ဒါတွေကတော့ဒါတော်တော်လေးကိုပဲမြင့်တက်လာတဲ့အနေထားတော့ပါဘယ်ဒါတွေ့ရတာပေါ့ပြီးခဲ့ရက်ပိုင်းကလေးကနေပြီးတော့ဒါမြင့်တက်နေထားမှာဖြစ်နေရတယ်ဖြစ်ပါတယ်ဟုတ်ကဲ့ပါ